UAB with you on your journey of life. ပြည်တော်စုညညဆွေးနွေးမှုပူးတွဲကော်မတီ UBTJC မနက်ပိုင်းအစည်းအဝေးမှာနိုင်ငံရေးကဏ္ဍကဆွေးနွေးချက်တဝက်ကျော်ကိုသဘောတူညီမှုမရရှိခဲ့ပါဘူး။အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုမချမှတ်နိုင်တဲ့ကြောင့်ပြည်သူတွေမျှော်လင့်နေတဲ့ရလဒ်ကောင်းမျိုးတော့နည်းပါလိမ့်မယ်လို့ဒီကနေ့မနက်ပိုင်းဆွေးနွေးမှုအပြီးမှာနိုင်ငံတော်သမ္မတရုပ်ညွှန်ကြားရေးမှူးချုပ်ဦးစော်ထေကပြောပါရစေ။အရန်ကိုတိုင်းပြည်တော်ဝန်သားဆရာကောင်းတယ်ပေါ့နော်။တကယ်ဟိုကိုယ်ကထားခွင့်ပါနော်။ကိုယ်ကကွန်စတီကျူရှင်းကိုချနိုင်တဲ့အစီအစဉ်ကျွန်တော်ဆွေးနွေးနိုင်ခဲ့ပြီ။ဒါပေမဲ့ဒါကတော့နောက်ဆုတ်တာတော့မဟုတ်ဘူးနော်။ဒီညာကန်ဆက်ရှင်မှာဘောလုံးကြီးမချနိုင်သေးတာပေါ့နော်။နောက်ဆက်ရှင်တွေမှာဖြစ်လာဖို့တော့ကျွန်တော်ဆက်ကြိုးပမ်းကောင်းတယ်။ဒါပေမဲ့တစ်ဖက်ကကျွန်တော်ကဂတိကဝတ်နဲ့တစ်ဖက်ကအခွင့်အရေးပေါ့။ဒီနှစ်ခုတော့လိုပါတယ်။ဒီနှစ်ခုကိုမျှဖို့လိုတယ်။နိုင်ငံရေးကဏ္ဍမှာသဘောတူညီချက်22ချက်ထဲက12ချက်သာသဘောတူညီဆုံးဖြတ်ချက်ချနိုင်ခဲ့တယ်လို့ဆိုပါတယ်အထူးသဖြင့်သဘောတူညီခွင့်မရတာကပြည်နယ်တွေရဲ့ခွဲထွက်ခွင့်ကိစ္စဖြစ်တာကြောင့်ကျန်တဲ့အချက်တွေကိုလည်းညီလာခံမှာစိတ်မကောင်းစွာနဲ့ခြံခဲ့ရတယ်လို့ညွှန်ကြားရေးမှူးချုပ်ဦးစော်ထေကပြောပါတယ်ဆွေးနွေးပွဲမှာနှစ်ဖက်ပြန်လည်ဆွေးနွေးပေမဲ့တိုင်းရင်းသားလက်နက်ကိုင်အစုဖွဲ့ဘက်ကဒီအချိန်မှာခွဲထွက်ခွင့်ဂရီကဝတ်နဲ့ပတ်သက်လို့မထည့်ကျင်တဲ့အတွက်သဘောတူညီမှုမရရှိခဲ့တာဖြစ်တယ်လို့သိရပါတယ်တောင်စုကဘယ်သူကမှခွဲထွက်ကြဖို့လည်းဆန္ဒမရှိဘူးဒါပေမဲ့လို့ဒီစကလုံးနဲ့ပတ်သက်ရင်တော့positive အပြုသဘောဆောင်တဲ့အခြေကမှုမျိုးနဲ့ပေါ့လေဒီစကလုံးတွေကိုကျွန်တော်ရွေးချယ်နိုင်မှုအတွက်အဲ့ဒါတို့တော့ကျွန်တော်စဉ်းစားနေကြတာဖြစ်ပါတယ်ဒီခောက်မှာတော့ဒီတော်စုကခွဲဒီခွဲမထွက်ဘူးဆိုတဲ့စကားနဲ့ပတ်သက်ရင်ဒီညီလာခံအဆင့်မှာကျွန်တော်ဆက်မဆွေးနွေးပဲနဲ့နောက်မှာဆက်ပြီးတော့ကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်ပြည်နယ်တွင်ရဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းနိုင်ရေးကိစ္စတွေကိုနောင်ကျင့်ပမဲ့ပြည်တော်စုညီညာရေးညီလာခံ27ရာစုပင်လုံးအစည်းအဝေးတွေမှာဆက်လက်ဆွေးနွေးသွားမယ်လို့သိရပါတယ်